ကျွန်တော်ဒီနေ့ပြည်နေတဲ့သတင်းစကားရဲ့ခေါင်းစဉ်ကလူကြီးနိုင်ငံများကိုအကျင့်စရိတ်ပြပြအောင်လုပ်ဆောင်တော့ဘာဘူးလို့ဆိုတဲ့ဘာဘူးလို့ရဲ့တတိယကြံရင်လက္ခဏာဖြစ်တယ်ကျွန်တော်အရင်အပတ်တွေတုန်းကဘာဘူးလို့ရဲ့ဒီနေရာလေးကိုအခြေပြုပြီးတော့ဘာဘူးလို့ကိုတီထောင်ခဲ့တဲ့လူ9ယောက်ကိုအခြေပြုပြီးတော့ဘာဘူးလို့ကဘယ်အဖွဲ့အစည်းပဲလဲကျွန်တော်ပြောခဲ့ပြီနောက်ဒုတိယအပတ်မှာဆိုလို့ရှိရင်ဘာဘူးလို့ကတန်ရှင်းသူတွေကိုတတ်ခဲ့တယ်ကျွန်တော်တို့တမိုင်းမှတ်တမ်းများအရတန်ရှင်းသူတွေကိုတန်ရာနဲ့ချီပြီးတော့တတ်ခဲ့တဲ့အဖွဲ့အစည်းတစ်ခုအကြောင်းကိုကျွန်တော်တင်ပြခဲ့တယ်အဲ့တော့ဘာဘူးလုံကဘယ်ဖွဲ့စည်းဖြစ်တယ်ဆိုတာကိုတော့ကျွန်တော်တင်ပြတဲ့အခါမှာတကယ်ကျွန်တော်အပျော်ကြီးတော့မဟုတ်ဘူးအမှန်တရားကိုသိသိချင်းလို့သာကျွန်တော်တင်ပြတယ်ဒီနည်းအားဖြင့်ဘာဘူးလုံကိုရှောင်နိုင်မှုပဲကျွန်တော်စေတနာထားပြီးတင်ပြတယ်ကဲရဲ့အခြေအနေမကောင်းတာကိုပြောရတာတကယ်ပြောစရာလုံးဝမဟုတ်သို့တော်လည်းပဲတရားဟောဆရာဆိုတာတော့ဓမ္မတရားလည်းရှိတဲ့အတိုင်းပဲအမှန်တရားအတိုင်းပဲကျွန်တော်တို့ပြောရတာဖြစ်ပါတယ်ကျွန်တော်ပြီးခဲ့တဲ့နှစ်ပတ်မှာဘာဘူးလုံဟာမြည်သည့်ဖွဲ့စည်းဖြစ်တယ်ဆိုတာကိုသမိုင်းအထောက်အထားကျမ်းစာအထောက်အထားတွေကျွန်တော်ပြခဲ့ပြီဒီနေ့လောကီနိုင်ငံများကိုအကျင့်စရိတ်ပြပြအောင်လှုပ်ဆောင်နေတဲ့ဘာဘူးလုံဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ထပ်မံတင်ပြခြင်းပါသက်သေပြခြင်းပါလောကီနိုင်ငံများကိုအကျင့်စရိတ်ပြပြအောင်ဘာဘူးလုံကဘာတွေလှုပ်ဆောင်ခဲ့တာလဲဘယ်လိုလှုပ်ဆောင်ခဲ့တာလဲဆိုတဲ့ပတ်သက်ပြီးတော့သိကျင်တယ်ဆိုလို့ရှိရင်ကျမ်းပိုက်ကလေး3ပိုက်ကျွန်တော်ရွေးချယ်ထားတယ်ကျမ်းပိုက်တွေအများကြီးရှိတယ်တိုးတော်လည်းပဲကျမ်းပိုက်3ပိုက်လောက်ကိုကျွန်တော်ဒီတင်ပြမယ်ယတိကျမ်းခန်းကြီး7ငယ်နှစ်လောကီရှင်မင်းတို့သည်မတရားသောမေထုံကိုသူနှင့်ပြုကြပြီမြေကြီးသားတို့သည်သူ၏မတရားသောမေထုံ၏သပြည့်ကြီးနှင့်မူးကြပြီဘာဘူးလုံကလောကီသားတွေကိုမူးအောင်လုပ်တာတော့သပြည့်ကြီးပဲယတိကျမ်းခန်းကြီး7ငယ်3မှာလူမျိုးပေါင်းတို့သည်သူ၏မတရားသောမေထုံ၏သပြည့်ကြီးကိုတောက်ကြပြီအတိတ်ပဲတူတူပဲနော်လူတွေကသူ့ဘာဘူးလုံကတိုက်တဲ့သပြည့်ကြီးတောက်မူးတယ်ယတိကျမ်းခန်းကြီး7ငယ်နှစ်မိမိမတရားသောမေထုံအဖြစ်မြေကြီးကိုပုတ်ပြက်စေသောပြည်သားကြီးကိုစီစစ်စီရင်တော်မူပြီစီစစ်စီရင်မဲ့ကြောင့်အဲ့ဒါဘာဘူးလုံကနေပြီးတော့ထွက်ရမယ်ဘာဘူးလုံကပြိုလဲမယ်ဘာဘူးလုံကအဲ့ဒါတွေကြိုက်နေတယ်ကြိုက်နေတဲ့အရာတွေကသပြည့်ဖြစ်သပြည့်ရလာမဲ့ပတ်မှာကျွန်တော်ပြောမဲ့သပြည့်ဟာခရစ်တော်ရဲ့အသွေးတော်ပုံဆောင်တယ်ဒီသပြည့်ကဘာသပြည့်လဲဒီမှာဆိုလို့ရှိရင်အစိတ်တောင်းနဲ့ပြေဝတော့သပြည့်ဖြစ်အဲ့သပြည့်ကဘာကိုပုံဆောင်တာလဲဆိုတော့ကျွန်တော်ဒီနေ့ကျိုးဆိုတက်ပြီးပြချင်နော်တာမန်အားဖြင့်ပြောမယ်ဆိုလို့ရှိရင်တချို့ပုဂ္ဂိုလ်တွေကျမ်းစာတက်တဲ့ပုဂ္ဂိုလ်တွေကတော့ဒါတော့ပြောရင်လုံလောက်မယ်ကျမ်းပိုက်ကလေး3ပိုက်ရှင်လုကာခန်းကြီး9ငယ်30မာကုခန်းကြီး2ငယ်22သုတ်တန်ကျမ်းခန်းကြီး20ငယ်1ကိုပြောလိုက်မယ်ဆိုလို့ရှိရင်ဘာဘူးလုံဟာသတိရပါလဲဆိုတာကိုထင်ရှားမယ်လုကာခန်းကြီး9ငယ်30ကိုကျွန်တော်ဖတ်ပြမယ်ဟောင်းသောသတိဘူး၌အသစ်သောသတိကိုထည့်လိမရှိထို့သောထည့်လျင်အသစ်သောသတိရည်သည်တရေဘူးကိုဆွခွဲသဖြင့်သတိရည်သည်ယို၍တရေဘူးလည်းပျက်စီးတတ်၏အဲ့ဒီအကြောင်းလေးကိုပဲမာကုမှာလည်းမာကု2ငယ်20မှာလည်းပေါ်ပြထားတယ်သုတ်တန်ဆရာကြီးတော့သုတ်တန်ကျမ်းခန်းကြီး20ငယ်1မှာပြောလဲဆိုတော့သတိရည်သည်လှည့်စားတတ်၏ခရိယာအများစုကဒီကျမ်းချက်ကလေး3ချက်ကိုအခြေပြုပြီးတော့သတိဆိုတာခရစ်တော်ကဘာဒီရှဲတွေကိုသုံးမတဲ့နေရာမှာသုံးခဲ့တဲ့အရာဖြစ်တယ်ဒီသတိဆိုတော့တခြားမဟုတ်ဘူးခရစ်တော်ရဲ့သုံးသင်ချက်တွေကောင်းတဲ့သတိရာဆိုလို့ရှိရင်ကောင်းတဲ့ဘုရားရဲ့သုံးသင်ချက်တွေဖြစ်ပြီးတော့အစိတ်တောင်းနဲ့ပြည့်ဝတဲ့သတိရာဆိုလို့ရှိရင်မှားယွင်းတဲ့သုံးသင်ချက်တွေဖြစ်တယ်ဆိုပြီးတော့ဒီကျမ်းချက်ကလေး3ချက်ပေါ်မှာမူတည်ပြီးတော့ခရိယာအများစုအဲ့လိုပဲကြုံကြည့်တယ်ကျွန်တော်အနေနဲ့ကြတော့ဒီလောက်နဲ့ကျွန်တော်တော့မကြည့်နိုင်ဘူးเนาะကျွန်တော်တော့မကြည့်နိုင်ဘူးဆက်ပြီးတော့တူးဖို့လိုအဲ့ဒါသိပ်ပြီးတော့မခိုင်သေးဘူးတသမဏေဥပုသ်သင်္သားတွေကတော့ဟောဒီကျွန်တော်ခုဖတ်ပြမယ်အချက်ကလေး2ချက်လောက်နဲ့ကျင့်တတ်တယ်မမောကပြောတဲ့စကားလုံးတွေပဲမမောရေးတဲ့ lift him up ဆိုတဲ့စာအုပ်စာမျက်နှာ chapter 9မှာသ
Zabidi lift him up. No, lift him up. Chapter 9. Zabidi credo i donde go ponsong bi. The Budi Pari Shadow i donde go ponsong di who Biodi Mamoga Biodi. That money would in the Dalia Mamogo prophet in the United. That's Lucy, the V to the credo don't get the Buddha Barricade don't get. Hello, you delay. You know that money would in that. That you know, the long general machine. The long machine. The V credo of Yay don't get to Lucy. I say down there, the V, the credo is on the Gelalo, me want to cook killer. The V and credo is on the Jamo. Omoga Bajoletro. And 2 years above national lifting up chapter 9. Parishemia the Vimilu is in the Lungu, P.S. Matali. Tulugu, Kona on, look from Mobile and your credo, Titabadi. 2 young, editing by the Hill Dorothy. At the door, the V would tell you at the door, ye would do that or credo of Yadi. At the door, ye would, the V would do shagger. Do that or Tanga, they do it. At the door, the V would. Tanga, they do it. Pinya Mother, they do it. Kuroi don't the Jamiadi, at the dot on the Jamia Pity who do Miaga Tinijadole, a mamma, at the dot on the Nia mobile. Those are Parishemia dog, credo on the net on the net, at the dot on the Pinnacle. 3 and the long Adro Macana move. Kabauga, a credo on the get on the jet, Pianton, today. 8 on the net with Lecamuya and Red. Parishedia Lemacana, the Vibu, a bit. Like Sharekama, Pete Euro, Johano Yagu Tanga, they retreat. Como Alu ST Bible Commentary, Volume 5, so a debate, Solugenaro, Mamoya, so ya the V Sura, Credo on the Jedive, Yibu Sura, Parishedia on the Jedive. That money goes in Yadu Lekana, Yapit. Did it nearly do a solution? Kavakari and 2 years, Lekanare. Shaido shit. Do not make guilt look, no? Shai guilt the exposition of entire Bible to a South Tema. Much a good weird. But there does a be good, evenly the annual lagon. The good, Parisheru is in the local lagon. Canyon Tajon. Much a child. Shai guilt much a child. There does a be to that. Even if they are Yorava, that kind of the Gallen Chipade, no? He would to the party here in the look. Credo of the Dosabi are party here in the look honey, Wilumia. When I met Lucia, well on me, the Dukayo on me, and say, tears cat. Mamma is a baroque, and say, gives up in that book or do a Bioja, a mummy Bioja, General. You need generally getting in Credo Mamma, a deep. Take honey to General. The Asi Necam, I don't be where you are, Tamajanza shit. Then we general Tamajanza bomb of a cheap you are. Tamajanza, the visa of our Biola, so that general, then it's chilly, then it's 2 GR. He said necessarily in a set it, no? He said, can you necessarily in a set it? The V. Doja, I Janza in my pal. The V. Doja, Lanky do night, me Daniel she. One of Chinile, a dream query. The bee pialo nika midane. One of Chile, a dream query. The bee piachin, one of Chin, Quebel Chingo. Try to tell me I don't have out the road 3 years. I don't know the Janet Ribo Machi Bibiro. The 2 Janda Sierra, Babiola, the solution, the views are 1 of Chin, the Tensaco both on away. The view look your resolution, 1 of Chin, the Tensaco, illusion to jet. He said, necessarily in a set of cheap people. Tamluton of Georgian at Diga Janjaka, Eramo. General Georgian at Diga Janjaka. Year me, can you send a and a Sangani session. In your Kamale, the same being the general party. The Via Ballet or Colonel Pilali. No, the Janja. Idela a new Piagan Tower Piagale, a Janjetema. Year me, can you sing a Sangani session for Paji de Kama. Idila a new Piagan Tower Piagale.
အမြတ်တော်စပည့်ဖလားကိုငါလက်မှခံယူလောငါဒီတင့်ကိုဆေလွတ်သောလူမျိုးအပေါင်းတို့ကိုတောက်စီလောစပည့်ကိုဘုရားပေးလိုက်တယ်လူမျိုးတွေကိုယူသွားအဲ့ဒီလူတောက်စီပြောလိုက်ထို့သူတို့အလေတို့ငါဆေလွတ်သောဒါကြောင့်သူတို့ဒီတောက်၍ရင်မှုတင်းခြင်းတို့ရောက်ကြလိမ့်မည်ဟုငါအားမိန်တော်မူသည့်အတိုင်းငါဒီသာဝရဘုရား၏လက်တော်မှထိုဖလားကိုခံယူ၍သာဝရဘုရားသည်ငါ့ကိုဆေလွတ်တော်မူသောလူမျိုးအပေါင်းတို့ကိုတောက်စေ၏တဲ့ယေရမိကပြောတာဘုရားသခင်ယေရမိပြောယေရမိဒီသပည့်ဖလားကိုယူတော့ကွာငါတို့လာနေတဲ့လူမျိုးတို့မင်းအဲ့သပည့်တိုက်လိုက်ကွာဆက်ပြောလိုက်တယ်သပည့်ကိုယူသွားပြီးတိုက်လိုက်လို့ပြောပြီးတဲ့အခါမှာသူတို့အလဲတော့ငါဆေတော့ဓာကြောင့်ဓာဆို SWAT အင်္ဂလိပ်လို SWAT သူရေးထားတယ်ဓာကြောင့်ဘာဖြစ်မလဲသူတို့ဒီတောက်၍ဓာကိုတောက်လို့ရပါ့ဓာပဲတောက်လို့ရမလဲဓာကိုတောက်၍ရင်မှုတင်းခြင်းတို့ရောက်ကြလိမ့်မယ်ဆိုတော့ဒီနေရာမှာသပည့်ကိုယူသွားတိုက်လိုက်တိုက်တဲ့အခါမှာအဲ့ဒီလူတွေကမူးပြီးတော့ရင်မှုတင်းခြင်းကိုရောက်မယ်ပြောတဲ့အခါမှာပထမနေရာမှာသပည့်သုံးပြီးတော့ဒုတိယသပည့်နေရာမှာကတ္တနေရာမှာဆိုလို့ရှိရင်ဓာသုံးတယ်သပည့်နဲ့ဓာနဲ့ဒီမှာဆိုလို့ရှိရင်ဒါကျွန်တော်တို့ first of translation လို့ခေါ်တာပေါ့သူတို့ကျမ်းစာဆရာတွေကတော့ဒီနေရာမှာအဓိပ္ပာယ်တစ်ခုနဲ့တစ်ခုဖွင့်ဆိုတဲ့အခါမှာမရှိမဖြစ် translation လုပ်တဲ့ကျမ်းချက်ပဲဒီကျမ်းချက်ကသပည့်လို့ပြောတဲ့အခါတိုင်းမှာတချို့နေရာမှာခရစ်တော်ဘုရားရဲ့အသွေးတော်ကြီးပြောတာမဟုတ်ဘူးသပည့်လို့ပြောတဲ့အခါမှာဓာပြောသပည့်နဲ့ဓာနဲ့ကိုဒီမှာ parallel လုပ်ပြီးတော့အသုံးပြုထားတာကိုကျွန်တော်တွေ့ရပါတယ်နော်အဲ့တော့ဓာပါလေကျွန်တော်ရှာတော့ဓာပါလေဒီဘက်ခန်းကြီး6အငယ်7ခုဘုရားသခင်နှုတ်ကပတ်တော်ဒီဟုသောဝိညာဉ်တော်ကြီးဓာဆိုတာပါလေဘုရားသခင်နှုတ်ကပတ်တော်ဖြစ်တယ်ဘုရားသခင်နှုတ်ကပတ်တော်ဓာပဲရှင်မသက်ခရစ်ဝင်ခန်းကြီး30ငယ်34မှာပြတော့ညီတဲ့ချင်းကိုဆေလို့အံ့သောငါလာသည်မဟုတ်တယ်ဓာကိုဆေလို့အံ့သောငါလာသည်ခရစ်တော်ပြောတာခရစ်တော်လောကမှာရှိတဲ့ကျင်တော့ဘာပြီးခဲ့တာလဲနှုတ်ကပတ်တော်ပြီးခဲ့တာတမန်တော်တွေကနေတည်းကျွန်တော်တို့နှုတ်ကပတ်တော်ဓာပြီးခဲ့တာမဟုတ်သို့တော်လည်းပဲဓာနဲ့နှုတ်ကပတ်တော်ဒီမှာပယ်လေလုတ်တော့အသုံးပြထားကျွန်တော်တွေ့ရပါတယ်နော်ဒါကြောင့်မလို့ဒီမှာဘုရားသခင်ကနှုတ်ကပတ်တော်ဒီဟုသောဓာကိုခုနကကြံ့ကြဲကလေးရှိယေရမိခန်းကြီး25အငယ်15နဲ့15နဲ့ဆက်ချက်ဖတ်ကြည့်မယ်ဆိုပြီးဘုရားသခင်ကသပည့်ဓာနေရာမှာကျွန်တော်တို့နှုတ်ကပတ်တော်ကိုခင်ဗျားတို့ထားဖတ်လိုက်မယ်ဆိုလို့ရှိရင်ဒါအများကြီးအတိတ်ပဲရှိသွားတယ်။ဘာကြောင့်လဲ။နှုတ်ကပတ်တော်ကြောင့်နော်နှုတ်ကပတ်တော်ကြောင့်ကျွန်တော်တို့မိသားစုတွေကွဲခဲ့တယ်ဗျ။ဓာနဲ့နော်ဓာနဲ့တကယ်ကိုဖြတ်လိုက်တယ်လို့ပဲနှုတ်ကပတ်တော်ကြောင့်ကျွန်တော်တို့မိသားစုတွေပြတ်ကုန်ဒီများတော့မသိကျွန်တော်ဆိုလို့ရှိရင်ဘုရားခင်နှုတ်ကပတ်တော်နောက်ကိုကျွန်တော်လိုက်လာတဲ့အခါကျတော့ကျွန်တော်မိသားစုနဲ့ကျွန်တော်နဲ့တခါပြန်ပြီးတော့ဒါကအသားတစ်ခုကိုခွဲလိုက်တဲ့အခါမှာအသားနှစ်ခုကနှစ်ပိုင်းဖြစ်သွားသလိုပဲနှုတ်ကပတ်တော်ကြောင့်အခုကျွန်တော်တို့မိသားစုမှာကျွန်တော်ကတစ်ပိုင်းသူတို့ကတစ်ပိုင်းဖြစ်သွားတယ်နှုတ်ကပတ်တော်ကဓာတ်လိုပဲခွဲတတ်တယ်ဘာကြောင့်အဲ့ဒါလေးကိုသိဖို့ရန်အတွက်ခြေပြဲခန်းကြီး4ငယ်7နှစ်ကြီးသာဝရဘုရားနှုတ်ကပတ်တရားတော်သည်တဲ့အသက်နဲ့စိတ်ဝိညာဉ်တို့ကိုထုတ်ချင်းခွင်းတတ်နှုတ်ကပတ်တော်ကိုကြားတဲ့အခါကျတော့အိုးသာဝရဘုရားဆိုတော့အဲ့လိုပါလားကျွန်တော်နှလုံးထဲမှာတခါလဲဟိုပါပေါ့ဖြစ်စကားနဲ့ပြောမှတော့ဟတ်တိသွားတော့နော်ဟတ်တိသွားတာဟာငါကိုးကွယ်ခြင်းနဲ့သာဝရဘုရားဆိုတာဒီမှာတွေ့ပါပြီလားကဲတင်းရဲ့ဘုရားအတွက်ငါ့ကိုယုံမင်းအပြစ်သားမင်းမသွားနိုင်ဘူးမင်းငါ့ကိုယုံဟာငါရှားနေတဲ့တရားဒီတရားပါလားဆိုတော့ဒီဘုရားတော့ဒီတရားတော့လိုက်လာတဲ့အခါကျတော့ကျွန်တော်မိသားစုနဲ့ကျွန်တော်လည်းပွဲသွားတယ်
နှုတ်ကပတ်တော်ရဲ့ဓာတ်လို့ခွဲတဲ့အရာဖြစ်တယ်ဒါကြောင့်မလို့ကျမ်းစာထဲမှာဆိုလို့ရှိရင်နှုတ်ကပတ်တော်ကိုဓာတ်နဲ့နိုင်တာအဲ့တော့ဒီမှာကျွန်တော်တို့ပြန်ကောက်ရည်ကြံခန်းကြီးဆက်ကွန်ဆက်ချက်ထဲမှာဖော်ပြတဲ့အမျိုးသမီးအမေမတယောက်အဲ့ဒီမိမရိုးမိမမဟုတ်ဘူးဗျပါလေသမီးပြည်သာမှာတဲ့အဲ့ဒီမျိုးသမီးကတောင်ကုန်းလုံးလုံးမှာထိုင်နေတယ်တဲ့ကျွန်တော်သက်သေကပြုခဲ့ပြီတောင်ကုန်းလုံးမှာထိုင်နေမြို့ဘယ်မြို့လဲသက်သေပြုခဲ့ပြီအဲ့ဒီမျိုးသမီးကတန်ရှင်းသူတွေရဲ့အသွေးကိုတောက်ရတာကျင်းနေတယ်နော်ဘယ်ပွင့်စီကတန်ရှင်းသူတွေအသွေးကိုတောက်ခဲ့ပြီလေကျွန်တော်ဖော်ပြပြီအဲ့ဒီအမျိုးသမီးကဘာဘူးလို့အမိရတယ်အဲ့ဒီအမိရတဲ့အမျိုးသမီးရတဲ့ဇပိကြီးဒီဥဆိုခုနပြောတယ်သူ့ရဲ့နှုတ်ကပတ်တော်တွေကိုတိုက်တယ်တဲ့အဲ့တော့သူ့ရဲ့နှုတ်ကပတ်တော်တွေကဘာတွေလဲကျွန်တော်တို့တိုက်တယ်ဇပိကြီးနဲ့တူတဲ့နှုတ်ကပတ်တော်တွေကဘာတွေလဲခုနကျွန်တော်တို့တက်တပြုပြခဲ့တာကနှုတ်ကပတ်တော်ကိုဇပိကြီးနဲ့ကြားလာတယ်မှာနိုင်တာတယ်အဲ့တော့ဒီမျိုးသမီးတိုက်တဲ့ဇပိကြီးကလည်းဘာပဲဖြစ်တရားတော်တစ်ခုဖြစ်မယ်နှုတ်ကပတ်တော်နဲ့ဆင်တရားတော်ဖြစ်မယ်ဆရာကြီးတွေကပြောလဲဆိုတော့အဲ့ဒါကတော့အဲ့ဒီဇပိကြီးကတော့ဘာဘူးလုံးခေါ်တဲ့အမျိုးသမီးရဲ့ယုံကြည်ခြင်းများနဲ့အကျင့်စရိုက်များဖြစ်တယ်ဆိုပြီးတော့ Protestant အများစုကယုံကြည်ပါတယ်အဲ့တော့ကျွန်တော်အများကြီးတဲ့ကျွန်တော်ချုပ်ပြောလိုက်မယ်အဲ့ဒီအမျိုးသမီးကကဘာကိုတိုက်နေတဲ့နံပါတ်1သူ့ရဲ့တရားပေါ့နော်သူ့ရဲ့တရားတော်ပေါ့နော်သူ့ရဲ့ religious belief ကဘာလဲဆိုတော့ကဲတင်ကြီးကိစ္စမှာတဲ့ဘုရားသခင်ကိုယုံကြည်ခြင်းအဖြစ်ရတာမဟုတ်ဘူးတဲ့ကိုယ်တိုင်ကဲတင်ကြီးရအောင်ကြိုးစားရမယ်ဆိုတဲ့တရားအဲ့ဒီတရားကိုသူကဒီနေ့တိုက်ကျွေးနေတယ်အဲ့ဒီတရားအဲ့ဒီစပြည့်ကြီးကအစိတ်တော်ရှိတယ်ကဲတင်ကြီးကိစ္စမှာဘုရားကိုယုံကြည်လို့မရဘူးယုံကြည်ုံနဲ့မရဘူးကိုယ်တိုင်လည်းကဲတင်ကြီးရအောင်ကြိုးစားရမယ်ဆိုပြီးလူဟာဘုရားရဲ့ကဲတင်ကြီးကိစ္စမှာလူလည်းအဓိကဖြစ်တယ်ဆိုတဲ့အကြောင်းကိုတုံသင်ချက်ဖြစ်တဲ့နံပါတ်1နံပါတ်2ကတော့သူတက်တဲ့သတိရပါလဲဆိုတော့ဘာသာရေးအဖွဲ့ဆိုတာတဲ့တမန်ကျမ်းစာရဲ့အထက်မှာရှိတယ်တမန်ကျမ်းစာကိုပြောလို့ရတယ်ပြုလို့ရတယ်နှုတ်လို့ရတယ်ဖြတ်လို့ရတယ်ဆိုတဲ့ယုံကြည်ချက်ပဲအဲ့ဒါလည်းသူနင်းနေတယ်တဲ့နောက်တစ်ခုကဘုရားရဲ့တရားတော်ထဲမှာဖန်ဆင်းရှင်ရဲ့အထိမ်းမှဖြစ်တယ်ဥပုပ်ဆိုတာအဲ့အဓိကမဟုတ်ဘူးဆိုပြီးသူတီထွင်တဲ့ဥပုပ်ကိုစောင့်မရန်တုံတင်ကြလဲသူစပြည့်တိုက်နေတယ်တဲ့နောက်တစ်ခုကတော့ဝိညာဉ်ဒီထာဝရရှင်တန်တယ်မသိဘူးဒါကြောင့်မို့လို့မလုပ်နိုင်လဲသိဆုံးသွားတဲ့လူတွေနဲ့ကျွန်တော်တို့ဆက်သွယ်လို့ရတယ်ဆိုတဲ့ယုံကြည်ချက်ဒီနေ့ကျွန်တော်တို့အမေတွေသိတယ်ကျွန်တော်တို့အဖေသိတယ်မပူနဲ့အဲ့ဒီလူရဲ့ဝိညာဉ်နဲ့ဆက်လို့ရတယ်ဆိုတော့ spiritualism အဲ့ဒါလိုတုံသိနေတယ်တဲ့ဒီနေ့အဲ့ဒီဘာဘူးလုံဆိုတဲ့အသင်းတော်ကြီးကနောက်တစ်ခုကဘာသာရေးအတွက်နိုင်ငံရေးတကူအာဏာတွေကိုအသုံးပြုတဲ့နယ်အကယ်၍ဒီဘာသာရေးတိုးတဲ့ကြီးဝါလာဖို့ရန်အတွက်နိုင်ငံရေးနိုင်ငံတော်တွေကအာဏာရှိတဲ့လူတွေကိုအသုံးပြုပြီးတော့ဒီဘာသာကိုသာသနာကိုဆက်တွင်နေတယ်ဆိုတဲ့ယုံကြည်ချက်တွေကိုလည်းတုံသိနေတယ်ဘာသာရေးဆိုင်ရာဥပဒေများကိုချုပ်ချက်မှုများကိုလုပ်ပြီးတော့တဲ့ညှဉ်းပန်းနှိပ်စက်တာဆိုလို့ရှိရင်လဲလုပ်တဲ့အရာတစ်ခုဖြစ်တယ်လို့ဘာဘူးလုံဆိုတဲ့အတင်းတော်ကဒီနေ့တုံသိနေတယ်ဒါတွေကိုအလုံးချုပ်လိုက်မယ်ဆိုလို့ရှိရင်ဘာဘူးလုံကတိုက်တဲ့စပြည့်ဆိုတာတနည်းအားဖြင့်ဘုရားသခင်ရဲ့တုံ့ပြန်နဲ့ဆန့်ကျင်တဲ့အရာတွေဖြစ်တယ်ချုပ်လိုက်နော်ဘုရားသခင်တုံ့ပြန်တဲ့အရာချက်တုံ့ပြန်ချက်တွေနဲ့ဒီနေ့ဆန့်ကျင်တဲ့အရာတွေကိုတုံ့ပြန်နေတယ်အဲ့ဒီမှာအဆိုးဆုံးကတော့ဗာလဲဆိုတော့ကျွန်တော်မြင်းပြူမြင်းနီမြင်းမဲမြင်းမွဲကျွန်တော်တင်ပြခဲ့ပြီတစ်စင်ပြီးတခါလဲမှားယွင်းတဲ့ယုံကြည်တွေအတင်းတော်တွေဝင်လာပြီးတော့တဖြည်းကျွန်တော်တို့ရဲ့သမာကျမ်းစာရဲ့ဆိုလိုချက်တွေကပျောက်သွားတယ်အဲ့အဆင့်ပြောင်းရှိခဲ့တယ်ဆိုကျွန်တော်တင်ပြခဲ့ပြီသို့တော်လည်းအဲ့ဒီဆိုးတဲ့တစ်ချက်ရှိသေးတယ်တဲ့ဘာလဲဆိုတော့တဲ့သမာကျမ်းစာထဲမှာပါတဲ့ဖယားရဲ့လက်ညှိုးနဲ့ရေးတဲ့ဘု
ဘုရားသခင်ရဲ့လက်ညှိုးတော်နဲ့ရေးတဲ့ပြည့်ညတ်တော်10ပါးကိုတဲ့မူလပုံတွေကနေပြောင်းပြီးတော့အပြစ်တော်ပြည့်ညတ်တော်10ပါးတီထွင်ပြီးတော့အဲ့ဒီအပြစ်တော်ပြည့်ညတ်တော်10ပါးရဲ့အောက်မှာလူတွေကိုအသက်ရှင်ခိုင်းတာပဲဒါအလုံးမတမ်းမှဆိုတယ်ဒါကတော့အလုံးမတမ်းမှအစိတ်တော့ပြင်းတဲ့သတိကြီးပဲအဲ့ဒီတုံတဲ့ချက်ကအလုံးမတမ်းမှသတိအစိတ်တော့ပြင်းတဲ့သတိကြီးဖြစ်ပါတယ်အဲ့ဒီသတိကိုတောက်မိတယ်ဆိုလို့ရှိရင်ဒီနေ့အဲ့ဒီပြည့်ညတ်တော်10ပါးကိုစောင့်မိတယ်ဆိုလို့ရှိရင်ဒီနေ့လူတွေရဲ့ခံယူချက်မှာဖယားဆိုတာဖန်ဆင်းခြင်းလည်းမဟုတ်တော့ဘူးနော်အပြစ်ဆိုတာလုံးလို့ရတယ်အာဘသွားပြင်ပြီးတာပဲသူအကျင့်လိုက်တာဖောက်ပြန်မှုဥဒဲနေကျွန်တော်တွေ့ရပါတယ်အဲ့တော့ဒီနေ့ကျွန်တော်တင်ပြခြင်းတဲ့ချက်ကဒီဘာဘူးလုံးဆိုတဲ့အတင်းတော်ကနေပြီးတော့တိုက်တဲ့သတိကြီးထဲမှာအစိတ်အပြင်းဆုံးအရာဖြစ်တဲ့ပြည့်ညတ်တော်10ပါးကိုပြောင်းလို့ခြင်းနော်ဒါလေးကိုကျွန်တော်တင်ပြပြီးတော့ဒီနေ့ထပ်ခန်းကြလိုက်မယ်ပြည့်ညတ်တော်10ပါးပြည့်ညတ်တော်10ပါးဘယ်ထဲမှာရှိလဲပြည့်ညတ်တော်10ပါးတမန်ကျမ်းစာထဲမှာရှိတဲ့ဘယ်ကျမ်းချက်ထဲမှာရှိတယ်သွမ်းမျိုးကျမ်းထဲမှာရှိတယ်ဆိုတာခရိယန်တိုင်းလက်ခံထားတယ်ကြခရိယန်လက်ခံထားသို့တော်လည်းပဲဒီပြည့်ညတ်တော်10ပါးကိုတဲ့ AD 354ကနေပြီး430အတွင်းမှာကျွန်တော်တို့ခင်ဗျားတို့ရဲ့အသင်းတော်ကြီးကိုအုပ်စိုးခဲ့တဲ့ Saint Augustine ဆိုတဲ့ပုဂ္ဂိုလ်ကပြောင်းလဲပြခဲ့တယ်ကျွန်တော်တော့ဆက်ပြီးတော့တင်ပြမယ်ထွတ်မြော်ကျမ်းထဲမှာမောရှေကိုဘုရားသခင်ကိုတော်တိုင်ပေးတဲ့ကြောက်ပြားတွေကအစီအစဉ်ရေးထားတဲ့ပြည့်ညတ်တော်10ပါးကိုAD 400သူတော့ပေါ့ဗျာ400သူတော့အချိန်မှာ Saint Augustine ဆိုတဲ့ပုဂ္ဂိုလ်ကပြောင်းပြလိုက်တယ်ဆိုပြီးတော့ Catechism ဆိုတဲ့စာအုပ်ထဲမှာဖော်ပြထားကျွန်တော်သိရှိရပါတယ်နောက်ဆက်ပြီးတော့လေ့လာကြည့်တဲ့အခါကျတော့ဒီနေ့တချို့ခရိယန်အသင်းတော်တွေကနေပြီးတော့အသုံးပြုလက်ခံကျင့်သုံးနေတဲ့ပြည့်ညတ်တော်10ပါးတဲ့လက်တင်အသင်းတော်ခေါင်းဆောင်ဖြစ်တဲ့ Augustine Hippo ခုနက Saint Augustine မှာအတူတူပဲအဲ့ဒီပုဂ္ဂိုလ်ဟာAD 400စုနှစ်လောက်မှာ Questions on Exodus ဆိုတဲ့စာအုပ်ရေးခဲ့အဲ့စာအုပ်ထဲမှာရေးခဲ့တယ်အဲ့စာအုပ်ထဲက Saint Augustine ပြင်ထားတဲ့ပြည့်ညတ်တော်10ပါးကိုဒီနေ့တချို့ခရိယန်တွေကလိုက်နေတယ်ဟာပြည့်ညတ်တော်10ပါးပဲဗျာအတူတူပဲဥစ္စာဘာတွေများခင်ဗျားတို့ကလည်းဒီသားကြောင်းကျင်လာတယ်လို့ကျွန်တော်ကိုယ်တိုင်အဲ့ဒီပုဂ္ဂိုလ်မေးခဲ့တယ်ဟာမတူဘူးလေပြည့်ညတ်တော်10ပါးမတူဘူးကွာတမန်ကျမ်းစာထဲမှာဖော်ပြထားပြည့်ညတ်တော်10ပါးနဲ့ Saint Augustine ပြင်ဆင်တဲ့ပြည့်ညတ်တော်10ပါးမတူဘူးတဲ့အဲ့ဒါနဲ့ကျွန်တော်အင်တာနက်မှာရှာတယ်ကျွန်တော်ဒီမှာသတင်းတွေအပြည့်စုံရှိတယ်ခင်ဗျားတို့လာကူးလို့လည်းရတယ်ကျွန်တော်လည်းခင်ဗျားတို့ဒါကူးပေးမှနောက်ပိုင်းမှာနော်အဲ့တော့ကျွန်တော်တို့ Saint Augustine ပြင်ဆင်ဒီထွင်လိုက်တဲ့ပြည့်ညတ်တော်10ပါးနဲ့တမန်ကျမ်းစာထဲမှာပါတဲ့ပြည့်ညတ်တော်10ပါးပွားခြားချက်ကလေးကိုခဏလေးနားထောင်ကြည့်အောင်နော်ထွန်းမာကျမ်းခန်းကြီး20ကိုလှန်လိုက်မယ်ဘယ်လိုလဲလှန်လို့ရတယ်20ငယ်3ပါဆိုလို့ရှိရင်ဖျားပေးတဲ့ပြည့်ညတ်ငါဒီတဲ့တင်းဘုရားသခင်ထာဝရပဲဖြစ်၏ငါမှတပါအခြားသောဘုရားကိုမကိုးကွယ်နဲ့အဲ့တိုင်မပါတယ်အင်္ဂလိပ်လိုလည်းအဲ့ဒီသဘောထားပဲပါတယ်သို့တော်လည်း Saint Augustine ရေးတဲ့ပြည့်ညတ်တော်10ပါးထဲမှာတော့နံပါတ်1ပြည့်ညတ် I the Lord am your God you shall not have other gods besides me ဆိုပါဦးသဘောထားတူပါတယ်နော်ငါမင်းတို့ရဲ့ဘုရားဖြစ်တယ်ငါအပြင်ဘုရားမရှိဘူးဆိုတူတယ်နံပါတ်2ပြည့်ညတ်တမန်ကျမ်းစာထဲမှာဖွင့်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ဖွင့်မှကျမ်းခန်းကြီး20ငယ်4မှာတွေ့ရတယ်ရုပ်တုဆင်းတုကိုကိုဖို့မလုပ်နဲ့ဦးမချဝင်းမပြုတ်နဲ့ရှင်းထားသေးရဲ့အဓိကချက်ကအဲ့ဒါနံပါတ်2ပညာကဆိုလို့ရှိရင်ပညာတော်7ပါးရဲ့ဒုတိယပညာရုပ်တုဆင်းတုမကိုခွနဲ့ကိုဖို့မလုပ်နဲ့ဦးမချနဲ့ဝင်းမပြုတ်နဲ့ Saint Augustine ရဲ့ပညာတော်7ပါးထဲမှာကျတော့နံပါတ်2ပညာမှာ You shall not take the name of the Lord your God in vainရုပ်တုဆင်းတုကိုဖို့မလုပ်နဲ့ဆိုတာမပါတော့ဘူးနံပါတ်2နေရာမှာဆိုလို့ရှိရင်တမန်ကျမ်းစာတွေထဲမှာရေးထားတဲ့ဒုတိယပညာဟာ Saint Augustine နဲ့မှာမပါတော့ဘဲနဲ့ဒုတိယပညာအနေနဲ့ Saint Augustine ကဗာရေးထားတယ်ဆိုတော့ You shall not take the name of the Lord your God in vain အဓိပ္ပာယ်ကတော့နော်
ဘုရားသခင်နာမတော်ကိုတဲ့မူသားနဲ့ဆိုင်ပြီးတော့မုံမဲ့မဆူနဲ့အဲ့လိုဒုတိယတော့ကျွန်တော်တတိယသမာကျမ်းစာရဲ့တတိယပြည့်ညတ်တော်10ပါးကိုတတိယပြည့်ညတ်ကိုကြည့်တဲ့အခါမှာဗာတွေ့ရလဲဆိုတော့ဘုရားသခင်အသင်ဤဘုရားသခင်ထာဝရဘုရား၏နာမတော်ကိုမူသားနဲ့ဆိုင်ရင်မုံမဲ့မဆူနဲ့ဆိုပြီးတော့ထွတ်မြောက်ကျမ်းခန်းကြီး20ခွန်မှာတွေ့ရတယ်သို့တော်လည်း Saint Augustine ရဲ့ပြည့်ညတ်တော်10ပါးမှာကျတော့တတိယပြည့်ညတ်မှာဗာတွေ့ရတယ်ဆိုတော့ remember to keep holy the Sabbath day အန်ချိုသွားပြီကျွန်တော်တို့ပြည့်ညတ်တော်10ပါးကျမ်းစာထဲမှာဗာလေပြည့်ညတ်တော်10ပါးရဲ့သရုပ်တော်ပြည့်ညတ်ကိုကြည့်တဲ့အခါမှာဥပုံတွေကိုတန်ရှင်းစေကြရည်ကြီးငါထိုနေ့ရက်ကိုအောက်မေ့လို့6ရက်ပတ်လုံးအလုပ်မျိုးကိုကြိုးစားရလို့ဆောင်လို့တတ္တမနေ့ရက်သည်တင်ဤဘုရားသခင်သာဝရဘုရား၏ဥပုံနေဖြစ်၏သမကျမ်းစာထဲမှာရေးထားတယ် Saint Augustine ကတော့ဒီရဲ့သရုပ်တော်ပြည့်ညတ်က honor your father and your mother အန်ချိုသွားပြီပြည့်ညတ်တော်10ပါးကျမ်းစာတွေကပြည့်ညတ်တော်10ပါးတွေကနံပါတ်5ပြည့်ညတ်ကပါလေဘုရားသခင်ပေးသနာတော်မူသောပြည်၌သင်၏အသက်တာရှည်မြင့်အကြောင်းသင်၏မိဘကိုကြိုးစားပြုလော့ Saint Augustine ရဲ့ပြည့်ညတ်တော်10ပါးမှာတော့နံပါတ်5အချက်မှာ you shall not kill မင်းမတတ်နဲ့ဘုရားရဲ့ပြည့်ညတ်တော်10ပါးထဲမှာကြတော့ပြည့်ညတ်တော်10ပါးရဲ့နံပါတ်6မှာကြတော့လူအသက်ကိုမတတ်နဲ့ဒါပဲလို့ Saint Augustine မှာ6မှာကြည့်တဲ့ခါကျ you shall not commit adultery သူများကိုမပြစ်မှားနဲ့ဘုရားရဲ့ပြည့်ညတ်တော်10ပါးရဲ့နံပါတ်9ပြည့်ညတ်ကတော့သူများကိုမပြစ်မှားနဲ့ဆွေးမြော်ကြခန်းကြီး20ငယ်ဆက်လေးမှာတွေ့ရတယ် Saint Augustine ကတော့နံပါတ်9မှာပါရေးထားတယ်ဆိုတော့ you shall not steal မကိုးနဲ့အန်ချိုးသွားတယ်ကျွန်တော်တို့ဒုက္ခဝတ္တရဲ့ပြည့်ညတ်တော်10ပါးရဲ့နံပါတ်10မှာတော့သူ့ဥစ္စာကိုမခိုးနဲ့ဆွေးမြော်ကြခန်းကြီး20ငယ်15မှာဒါမှမဟုတ် Saint Augustine ရဲ့နံပါတ်10ပြည့်ညတ်မှာပါတွေ့ရလို့ဆို you shall not bear false witness against your neighbor ကိုယ်ငင်းဆက်တဲ့သူရဲ့တစ်ဖက်မှာမမှန်တော့တဲ့မခံနဲ့သူကရေးထားတယ်သို့တော့ကျွန်တော်တို့ရဲ့ပြည့်ညတ်တော်နှုတ်ကပတ်တော်ရဲ့ပြည့်ညတ်တော်10ပါးရဲ့နံပါတ်9ကြည့်တဲ့ခါကျတော့ကိုယ်နဲ့ဆက်တဲ့သူရဲ့တစ်ဖက်မမှန်တော့တဲ့မခံနဲ့ဆိုတော့ထွတ်မြတ်ကျမ်းခန်းကြီး20ငယ်စတော့မတွေ့ရတယ်ဒါမှမဟုတ် Saint Augustine ရဲ့ပြည့်ညတ်တော်10ပါးရဲ့နံပါတ်9ပြည့်ညတ်မှာYou shall not covet your neighbor's wife. မင်းအင်းနာကြီးရဲ့ဇနီးကိုမင်းမတတ်မနဲ့ပြည့်ညတ်တော်10ပါးရဲ့နံပါတ်10ပြည့်ညတ်မှာကြတော့ကိုနှစ်ဆက်တဲ့တော့သူဤအိမ်ကိုမတတ်မနဲ့ကိုနှစ်ဆက်တဲ့တော့သူဤမယားသူဤကျွန်းယောက်ျားမိန်းမနွားညီးမစားရသူဤဥစ္စာတစ်စုံတစ်ခုကိုမြတ်တတ်မဲ့လူချင်းစိတ်မရှိစေနဲ့လို့ပြည့်ညတ်တော်10ပါးရဲ့ဓသမပြည့်ညတ်မှာရေးထားပေမဲ့လို့ Saint Augustine ရဲ့ဓသမပြည့်ညတ်မှာကြတော့ you shall not covet your neighbor's house ရေးထားတယ်ချိုးလိုက်တဲ့အခါကျတော့နော်ဘုရားသခင်ရဲ့ပြည့်ညတ်တော်10ပါးနဲ့ Saint Augustine ရဲ့ပြည့်ညတ်တော်10ပါးကိုရှင်းကြည့်လိုက်တဲ့အခါမှာဘုရားသခင်ရဲ့ပြည့်ညတ်တော်10ပါးတွေကနံပါတ်1ပြည့်ညတ် Saint Augustine မှာမပါဘူးဘုရားသခင်ရဲ့ပြည့်ညတ်တော်တွေကနံပါတ်10ပြည့်ညတ်ကို Saint Augustine ကနှစ်ခုခွဲထားလိုက်တယ်ဆိုတော့အရေးတွေအပြင်တော့ပြည့်ညတ်တော်10ပါးတူတယ်သို့တော်လည်းပဲရုပ်တုဆင်းတုကိုမကိုးကွယ်နဲ့ဆိုတဲ့ပြည့်ညတ်ချက်က Saint Augustine ရဲ့ပြည့်ညတ်တော်ထဲမှာမပါတာကိုကျွန်တော်တွေ့ရပါတယ်ဒီအကြောင်းကကျွန်တော်စကားမဟုတ်ပါဘူးခင်ဗျားတို့အကယ်၍နော်အင်တာနက်ရှိတဲ့အင်တာနက်ကိုအကျုံးဝင်တဲ့လူများကြည့်လို့ရတယ် www.fisheaters.com မှာတွေ့ရ fisheaters FISHEATERS fisheaters.com မှာဆိုလို့ရှိရင်အဲ့ဒီအကြောင်းကိုရေးထားတော့ကျွန်တော်တွေ့ရပါတယ်ဒါကြောင့်ဘုရားရဲ့ပြည့်ညတ်တော်10ပါးကိုတော့နော်ပြည့်ညတ်တော်တပါးဖြုတ်ပြီးတော့ပြည့်ညတ်တော်နံပါတ်10ကိုနှစ်ခုခွဲပြီးတော့ပြောင်းအသွင်တောင်းလိုက်ပြီနံပါတ်2ပြည့်ညတ်ဖြစ်တဲ့ယုတ်တုစင်းတို့မကိုးကွယ်နေဆိုတဲ့ပြည့်ညတ်ကတော့ဒီနေ့ခရစ်ယာန်အများစုကိုးကွယ်နေတဲ့လက်ခံနေတဲ့ပြည့်ညတ်တော်10ပါးထဲမှာမပါတော့ဘူးဒါလေးကိုတွေ့ကျွန်တော်ဖတ်တဲ့အခါမှာဗာသတိရလဲဆိုတော့မောရှိယတောင်ပေါ်နေပြီးတော့ဘုရားသခင်ပေးတဲ့ပြည့်ညတ်တော်ကြီးကိုပြည့်ညတ်တော်ကြော်ပြကြီးနှစ်ချက်ကိုတခါထမ်းပြီးတော့ဆင်းလာတဲ့အခါမှာတောင်အောက်မှာကြတော့ကောဒါတို့ခေါင်းဆောင်တဲ့အဖွဲ့ကနော်မောရှိရဲ့အကိုကြီးကိုတခါလေအနိုင်ကျင်းပြီးတော့တခါလေနွားတငယ်ရုပ်ထုရုပ်လုပ်ပြီးတော့တခါလေကိုးကွယ်နေကြတယ်
မောရှိထားတဲ့ပြည့်ညတ်တော်10ပါးထဲမှာယုတ်ထုစင်းလို့မကိုးကွယ်နဲ့ဆိုတဲ့အချက်ပါတယ်သို့တော်တောင်းကလူတွေတော့ယုတ်ထုစင်းလို့ကိုးကွယ်နေတယ်ကျွန်တော်အဲ့ဒါတွေကိုသွားပြီးတော့သတိရတယ်နော်ဒီကွန်မန်ဒမတို့ဒါအလုံးမတမကြောက်เสียကောင်းတယ်ကျွန်တော်ကြမ်းဘက်ကလေးနှစ်ဘက်သုံးဘက်တော့ဖတ်လိုက်မယ်ဘလို့ကြောက်เสียကောင်းလဲဒီပြည့်ညတ်တော်ပြောင်းလိုက်တာပြောင်းရဲတဲ့လူပြောင်းတဲ့ဟာကိုလိုက်တဲ့လူအတွက်ဘလို့အန်ရကြီးတယ်လေဆိုတော့ကျွန်တော်ကျမ်းချက်ကလေး3ချက်လောက်ဖတ်ထွမြော်ကျန်ခန်းကြီး31ငယ်18ဘုရားသခင်သည်တိနာတောင်ပေါ်မှာမောရှေနဲ့နှုတ်ဆက်တော်မူသည့်အဆုံး၌မောရှေနဲ့ဘုရားသခင်နဲ့တွေ့တယ်မောရှေကိုခရစ်တော်ဘုရားသခင်နှုတ်ဆက်ပြီးတော့အဆုံး၌လက်ညှိုးတော်နှင့်အခရာတင်သောတက်တိခံကျက်ကြောက်ပြားနှစ်ပြားကိုပြီးတော်မူ၏အဲ့ဒီတက်တိခံကျက်ကြောက်ပြားနှစ်ပြားဒီဟုဆိုပြည့်ညတ်တော်10ပါးကြောက်ပြားနှစ်ပြားဟာဘုရားသခင်ကိုယ်တော်လက်ညှိုးတော်နဲ့ရေးထားတယ်ဖြစ်တယ်ဒါကြောင့်မလို့ဘုရားသခင်ပြည့်ညတ်တော်10ပါးကိုပြင်ဆင်တဲ့လူတွေကဘုရားလက်နဲ့ရေးတာကိုရှင်နဲ့ဖြစ်ရတဲ့လူတွေလည်းဘာမှမထူးဘုရားကိုအန်တုနေခြင်းဖြစ်တယ်ဘာဘူးလုံတိုက်တဲ့အစိတ်တောင်းနဲ့ပြည်နေတယ်ဆိုတဲ့တပည့်ကြီးဘယ်လောက်ကြောက်ဖို့အောင်လဲခင်ဗျာဒီပြည့်ညတ်တော်10ပါးကိုပြောင်းတဲ့အချက်ကလေးကိုကြည့်ခြင်းပဲကိုသိတာကျွန်တော်တို့ခရိယာန်ဆိုတာသုက္ကပတ်တော်66ကျမ်းပါတဲ့ဒီကျမ်းစာကြီးကိုကျွန်တော်တို့အခြေပြုပြီးတော့အသက်တာကိုဒီဆောက်နေတယ်ဝိညာဉ်ရဲ့အသက်တာကိုဒီဆောက်နေတဲ့ပုဂ္ဂိုလ်တွေဖြစ်တယ်သို့တော်လည်းပဲဒီထဲမှာဘုရားသခင်ရဲ့လက်ညှိုးတော်နဲ့ရေးတဲ့အရာကပြည့်ညတ်တော်10ပါးတခုပဲပါတယ်ကျန်တာတွေကလူတွေရေးတာကြီးပဲအဲ့ဒီဘုရားကိုယ်တိုင်ရေးတဲ့လက်ညှိုးတော်နဲ့ရေးတဲ့အရာကိုပြင်တယ်ဆိုတဲ့အရာဖြစ်တဲ့အစိတ်အတောက်ဖြစ်တာတော့ဘယ်ရှိပါမလဲတရားဟောကြံခန်းကြီးလေးငယ်နှစ်ကိုကြည့်တဲ့အခါကျတော့ငါမာထားသောစကား၌ဒါသုက္ကပတော်ပြောတာနော်ပြည့်ညတ်တော်တွေကိုပြောတာငါမာထားသောစကားနဲ့သင်တို့သည်အသစ်မသွင်းရဘုရားအမိန့်ပေးတာအလင်းမနှုတ်မပဲရငါမာထားသည့်တိုင်သင်တို့သည်ဘုရားသခင်ပြည့်ညတ်တော်ကိုဆောင်းရမယ်ငါမာထားသည့်အတိုင်းသင်တို့သည်ဘုရားသခင်ထာဝရဘုရား၏ပြည့်ညတ်တော်တို့ကိုဆောင်ရှောက်ရမယ်ပြည့်ညတ်တော်ကပြောင်းလို့မရဘူးမှားထားတဲ့အတိုင်းပဲရှောက်ရုပ်ထုစင်းမကိုးကွယ်နဲ့ဆိုတဲ့ပြည့်ညတ်ကိုထုတ်ရကြလို့မရဘူးရုပ်ထုစင်းမကိုးကွယ်နဲ့ဆိုလို့ချင်းမကိုးကွယ်နဲ့ဒါကိုခရစ်တော်ဘုရားအတည်ပြုခဲ့ရလားကျွန်တော်တို့ခရစ်ယာန်ကြီးဗျခရစ်တော်ဘုရားအတည်မပြုခဲ့ရင်တော့โอเคပဲဆက်လုံးပါပဲသို့တော်လည်းပဲရှင်မသက်ခရစ်ယာန်ခန်းကြီး9ငယ်16နဲ့19ကြည့်တဲ့အခါကျတော့ပညာတိကျမ်းအနာဂတ်ကျမ်းမြတ်ကိုဖျက်ပယ်ခြင်းကငါလာသည်မထင်နဲ့ဖျက်ပယ်ခြင်းကငါလာသည်မူပြီးဆုံးပြီးခြင်းကလာသည်ကဲပညာတော်10ပါးကိုဖျက်ပယ်ဖို့လာတာမဟုတ်ဘူးတဲ့ပြီးဆုံးမှုလာတာဒီကျမ်းစက်ကလေး3ချက်ကြည့်ခြင်းအဖြစ်ဘာလို့မှတိုက်တဲ့ဒီအစိတ်တော့ဘလောက်တော့မှပဲအန်ဒီရရှိတယ်ဆိုတော့ခင်ဗျားတို့သဘောပေါက်ပါပြီအဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲဘုရားသခင်ပြီးတဲ့ပြည့်ညတ်တော်ပဲစောင့်ဖို့နော်ဘုရားသခင်နှုတ်ကတော်မှာရေးထားတဲ့ပြည့်ညတ်တော်ပဲစောင့်ဖို့ဒါကိုကျွန်တော်ဒီနေ့ပြောချင်တာပါဒါတကယ်ကျွန်တော်သိကျမ်းမာတော့မဟုတ်ကျွန်တော်ဒီသတင်းစကားလေးပြောချင်တယ်ကျွန်တော်ဒီနေ့ခရိယန်တွေကဘူးမသိဘာမသိနဲ့ဖျားရေးတယ်လားလူရေးတယ်လားမသိဘဲနဲ့လက်လျှောက်နေတဲ့လူတွေအများကြီးပဲတော်တော်ဝန်းနေဖို့ကောင်းတယ်။ဓမ္မကျမ်းစာကိုလေ့လာကြည့်တဲ့အခါကျတော့အဲ့ဒီလူတွေက sincere ဖြစ်တယ်ဗျ။သို့တော်လည်းပဲ sincere ဖြစ်တဲ့အပြစ်လွတ်တော်မဟုတ်ဘူး။ရှေ့မှာကြောက်ကဘာကြီးရှိတယ်။စိတ်ရိုးသားပါပဲ။ဆက်ချောက်သွားမယ်ကြောက်ခဲ့ကြလို့သိတယ်ဆိုလို့ချင်းဒီ sincerity ကကျွန်တော်တို့ကိုကဲမှာမဟုတ်။ဟာကျွန်တော်တို့ကတော့ရိုးရိုးသားပဲရှောက်တာပဲဗျာ။ကြောက်ခဲ့ကြသိတာပဲဗျာ။သိမှာပဲ။ကျွန်တော်ရဲ့ယူသားမှုဟာစင်စီယာဖြစ်မှုဟာကျွန်တော်တို့ကိုကဲမှာမဟုတ်ဘူး။သို့တော်လည်းပဲဒီနေ့တန်ရှင်းသောဝိညာဉ်တော်အဖြစ်ကျွန်တော်ကိုတွန်းတင်တယ်။ကျွန်တော်လည်းခင်ဗျားတို့ကိုကြိုးစားပြီးတော့ရှင်းပြတယ်။ဘာဖြစ်လို့ရဲ့အစိတ်တော့ပြင်းတဲ့ဇပြည့်ကြီးကတော့အများကြီးတဲ့ကဘုရားသခင်လက်ညှိုးတော်နဲ့ရေးထားတဲ့ဒီပြည့်ညတ်တော်10ပါးကိုပြောင်းတဲ့အချက်ကတော့အလုံးမတမ်းမဆိုးပါတယ်။အဲ့တော့ခင်ဗျားတို့ကျွန်တော်ဒီနေ့ဒီကျင့်နေတဲ့ပညာတော်10ပါးဘုရားပေးတဲ့ပညာလားသို့မဟုတ်နော်ခုနကျွန်တော်ပြောသွားတဲ့ Augustine ပေးတဲ့ပညာလားဆိုတာတော့ခင်ဗျားတို့ပြန်လဲသုံးသပ်ဖို့လိုပါလေခရစ်တော်ကခုနပြောတဲ့စကားပညာတိကျမ်းအနာဂတ်ကျမ်းများကို
ဖြစ်ပဲချင်းကငါလာသည်ကိုမထင်ကြနဲ့ဖြစ်ပဲချင်းကငါလာသည်မဟုတ်ပြည့်စုံစေခြင်းငါလာသည်ဆိုပြီးတော့ခရစ်တော်ဘုရားလည်းတက်တည်ခံခဲ့တဲ့အတွက်ကြောင့်ခရိယန်များအနေနဲ့လေးထားဖို့လိုပါတယ်။ဒီနေ့တော့ဆေပါဆိုတာဘုရားသခင်လက်ညှိုးနဲ့ယူနေမကဘူးနော်။ဘုရားသခင်ဇာတိတော်ဖြစ်တယ်။အဟုတ်ဘူးကောင်းတယ်။ဘယ်မှာကျမ်းကျက်ရှိလဲခင်ဗျမေးလိမ့်မယ်။ရှိတယ်။ဒီနေ့တော့ဆေပါဒီနေ့တော့ဆေပါပညတ်တော်ခေါ်တယ်ပညတ်တော်ဆေပါဘုရားသခင်ရဲ့ဇာတိတော်ဖြစ်တယ်အကျင့်ဖြစ်တယ်အဲ့ဒီအကျင့်အတိုင်းကျွန်တော်တို့ရှိဖို့ဘုရားသခင်ပညတ်တော်ဆေပါပေးခြင်းဖြစ်တယ်အဲ့တော့ကျွန်တော်သက်ပြပြနော်ဘုရားသခင်ရဲ့ဇာတိတော်ဟာပညတ်တော်ဆေပါဖြစ်တယ်ဆိုတဲ့အကြောင်းဘုရားနဲ့ပညတ်တော်ဆေပါခွဲလို့မရဘူးအတူတူပဲအဲ့ဒါကိုကျမ်းပိုက်ကလေးကျွန်တော်ပေးမယ်အကုန်လုံးတော့မဖတ်တော့ဘူးကျမ်းပိုက်ကလေးတွေပြီးပြီးတော့ကျွန်တော်ခင်ဗျားတို့အင်ရောရင်လည်းဖတ်လို့ရပါတယ်နော်နံပါတ်1 God is pure and the law is pure ဘုရားသခင်ကစင်ကြယ်တန်ရှင်းတယ်တိယောခန်းကြီး3အငယ်3ထာဝရဘုရားသည်တန်ရှင်းတော်မူ၏ထာဝရခန်းကြီး19အငယ်9ကိုဖတ်ကြည့်တဲ့အခါမှာထာဝရဘုရား၏ပညတ်တော်သည်စင်ကြယ်၏ဘုရားစင်ကြယ်တယ်လို့ပညတ်တော်လည်းစင်ကြယ်တယ်ခွဲလို့မရဘူးဘုရားနဲ့ပညတ်တော်ဟာတသားတည်းဖြစ်နေတယ်ထာဝရဘုရားစင်ကြယ်တယ်လို့ပညတ်တော်လည်းစင်ကြယ်တယ်နံပါတ်2 God is light and the law is light ဘုရားသခင်ကအလင်းဖြစ်တယ်တိယောအခန်းကြီး1အငယ်9မှာဘုရားသခင်ကြီးအလင်းဖြစ်တော်မူ၏တဲ့သုတ်တန်ကျမ်းအခန်းကြီး6အငယ်23မှာပညတ်တော်သည်မိခွက်ဖြစ်၏တရားတော်သည်အလင်းဖြစ်၏ခွဲလို့မရဘူးသုတ်တန်ကျမ်းအခန်းကြီး6အငယ်23မှာနော်ဘုရားသခင်အလင်းဖြစ်တယ်လို့ပညတ်တော်ကလည်းအလင်းဖြစ်တယ်ဘုရားနဲ့ပညတ်တော်ကတသားတည်းပဲဗျနံပါတ်3 God is faithful ဘုရားသခင်ဒီတစ္ဆာတရားနဲ့ပြည့်စုံတော်မူတယ် The law is faithful အလုံးစုံသောပညတ်တော်တို့ဒီတစ္ဆာနဲ့ပြည့်စုံကြတယ်ဘုရားသခင်ကတစ္ဆာတော်နဲ့ပြည့်စုံတယ်ဆိုတဲ့ကျမ်းချက်ကတော့ကောရိန္သုပထမဆောင်အခန်းကြီး1ငယ်9မှာတွေ့ရတယ်ဘုရားသခင်ဒီတစ္ဆာနဲ့ပြည့်စုံတော်မူတယ်တဲ့စာလံကျမ်းခန်းကြီး139ငယ်86မှာကျတော့အလုံးစုံသောပညတ်တော်တို့သည်တစ္ဆာနဲ့ပြည့်စုံကြတယ်နော်ဘုရားသခင်နဲ့ပညတ်တော်ကတသားတည်းပဲဗျာအဲ့ဒါကျွန်တော်တို့ခွဲထုတ်ခြင်းတဲ့လူတွေကိုကျွန်တော်တို့ရှောင်ရမယ်ပညတ်တော်ကိုကျွန်တော်တို့ပယ်လို့မရဘူးဒါဘုရားရဲ့ဇာတိတော်ဖြစ်ဒီဇာတိတော်အတိုင်းဘုရားသခင်ကျွန်တော်တို့ကိုဖြစ်စေခြင်းလေနံပါတ်4 God is good the law is good ဘုရားသခင်ကကောင်းမြတ်တယ်နာဟုံအခန်းကြီး1ငယ်ခွန်မှာတွေ့ရတယ်ဘုရားသခင်ကြီးကောင်းမြတ်တော်မူတယ်ယောမအခန်းကြီးခွန်ငယ်7ယောမအခန်းကြီးခွန်ငယ်16မှာကျတော့တရားတော်ဒီကောင်းမြတ်တော်မူတယ်ဆိုတော့ဘုရားသခင်ကောင်းမြတ်တယ်နဲ့တရားတော်ပြည့်ညတ်တော်ကောင်းမြတ်တာခွဲလို့မရပြန်ဘူးတသားလည်းပဲเนาะနံပါတ်5 God is holy amen the law is holy God is holy ဘုရားသခင်ဒီတန်ရှင်းတော်မူတယ်ဟေရှာယအခန်းကြီး6ငယ်3တိပေခန်းကြီး1ငယ်15မှာဘုရားသခင်တန်ရှင်းတော်မူတယ်ဆိုတဲ့အကြောင်းကျွန်တော်တွေ့ရတယ်တရားတော်ဒီသူမှုပညာတော်ဒီတန်ရှင်းတော်မူတယ်ဆိုတဲ့အကြောင်းကိုတော့ထွက်မြောက်ကြခန်းကြီး20အငယ်8ယောမခန်းကြီး9အငယ်7မှာကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဘုရားထာဝရမြတ်စွာဘုရားနဲ့ပညတ်တော်နဲ့တသားတည်းဖြစ်နေတယ်ဘုရားတန်တယ်လို့ပညတ်တော်လည်းတန်တယ်ဘုရားစင်ကြယ်တယ်လို့ပညတ်တော်စင်ကြယ်တယ်ဘုရားအလင်းဖြစ်တယ်လို့ပညတ်တော်အလင်းဖြစ်တယ်ခွဲလို့မရဘူးပညတ်တော်ဘုရားရဲ့ဇာတိတော်ဖြစ်တယ်ခွဲလို့မရနံပါတ်6မှာ God is perfect the law is perfect ရှိတယ် God is perfect ဘယ်မှာတွေ့ရလဲရှင်မသက်ခရစ်ခန်းကြီး9ငယ်48မှာဘုရားသခင်ကြီးစုံလင်တော်မူ၏တဲ့ယာကုပ်ခန်းကြီး1အငယ်25မှာစုံလင်သောတရား၌စိတ်ကြည်ရှုကြလော့စုံလင်သောပညတ်တော်တရား law အင်္ဂလိပ်ကျ law perfect law ကိုတဲ့စိတ်ကြည်ရှုကြပါပညတ်တော်10ပါးစုံလင်နေထာဝရမြတ်စွာဘုရားသခင်နဲ့စုံလင်နေ God is eternal ဘုရားသခင်ဟာအစဉ်အမြဲတည်တယ်ပညတ်တော် the law is eternal ဘယ်မှာတွေ့ရလဲဘုရားသခင်ဟာထာဝရအမြဲ
တည်ရှိတယ်ဆိုတာကိုရှင်ယောဟန်ခန်းကြီး8ငယ်35မှာတွေ့ရပါတယ်ပြည့်ညတ်တော်ဟာထာဝရရှိတယ်ဆိုတဲ့အကြောင်းကိုတော့ဆာလံကျမ်းခန်းကြီး131ငယ်9နဲ့8မှာတွေ့ရတယ်ပြည့်ညတ်တော်အလုံးစုံတို့သည်အစဉ်အမြဲတည်တယ်ကဘာကြီးသာပြည့်ပြည့်တော့မှဘုရားသခင်ပြည့်ညတ်တော်ဘုရားသခင်ရှိမှမပြည့်ဘူးလူတွေကတော့ဖြတ်လို့ရတယ်ကျွန်တော်တို့ကအဲ့ဖြစ်တဲ့ထဲမှာမပါဘူးဘာဘူးလုံထဲမှာကျွန်တော်တို့ထွက်ခဲ့ဖို့ဘုရားဒီနေ့ကျွန်တော်တို့တောင်းတနေပြီဖြစ်တယ်ရှစ် God is peace and the Lord is peace God is peace ဟေရှာယခန်းကြီး9ငယ်ကြောင့်ပါဘုရားသခင်ကြီးငြိမ်သက်ခြင်းရရှင်ဖြစ်တော်မူတယ်ဆာလံကျမ်းခန်းကြီး139ငယ်165ကျမ်းတရားတော်ကိုနှစ်သက်တော်သူတို့နဲ့ငြိမ်ဝှက်ခြင်းရှိတယ်တရားတော်လက်ဘုရားသခင်ရတယ်ကိုထတ်ကျွန်တော်ဆက်ဖတ်လိုက်အောင်နော်အရေးကြီးတဲ့အချက်ကလေးတွေဖြစ်ကိုမှဆိုတယ် God is the way ကောင်းငင်တက်ဖို့နီလန်းဟာဘုရားပဲဘုရားယောဟန်ခန်းကြီး14ငယ်ကြောင့်ပါဘုရားသခင်ကြီးလမ်းကြီးဖြစ်ဘုရားသခင်သားတွေကျွန်တော်တို့ကယ်တင်နေတဲ့အရာဖြစ်တယ်ဘုရားသခင်ကိုကျွန်တော်တို့မကိုးစားဘူးဆိုလို့ရှိရင်ဘယ်လိုနည်းနဲ့မှကောင်းငင်မှာဘုရားသခင်ကျွန်တော်တို့လမ်းဖြစ်တယ်တဲ့ The Lord is the way ဆာလံကျမ်းခန်းကြီး139ငယ်30နဲ့30မှာကြည့်မှာဆိုပြည့်ညတ်တော်လမ်းဒီလို့ပြည့်ညတ်တော်လမ်းတို့အလင်းအမြန်လိုက်ကြတော့ပြည့်ညတ်တော်ကလည်းလမ်းပဲအဲ့တော့ဒီမှာရောလေလာလို့ရအောင် God is unchanging or immutability မာလကိခန်းကြီး3ငယ်6မှာတွေ့ရတယ်ထိုနည်းတူသာပဲ the law is unchanging or immutability အဲ့ဒါကဆာလံကျမ်းခန်းကြီး130နဲ့1ငယ်9မှာတွေ့ရတယ် God is sweet ဘုရားသခင်ချိုတယ်ဆာလံကျမ်း34ငယ်10မှာတွေ့ရတယ် the law is sweet ဆာလံကျမ်း19ငယ်10ဆာလံကျမ်း139ငယ်103မှာတွေ့ရတယ် God is just ကျွန်တော်တို့ဘုရားစီမှာဘုရားသခင်ဖြစ်တယ်ဆာလံကျမ်းခန်းကြီး90ငယ်6 the law is judge ယာကုပ်ခန်းကြီး2ငယ်7မှာလှုပ်ခြင်းတရားနဲ့စီရင်ခြင်းခံရတာတရားလား the law ကကျွန်တော်တို့စီရင်မယ်73မှာ God is love တေယောခန်းကြီး4ငယ်9မှာတွေ့ရတယ်ဘုရားသခင်ကြီးချစ်ခြင်းမြတ်တာဖြစ်တော်မူ၏တဲ့ the law is love ယောမခန်းကြီး73ငယ်8ကနေ30ကြည့်တယ်ကွာချစ်ချင်းပြစ်တာဒီအကျင့်တရားနဲ့ပြည့်စုံတယ်ဆိုတော့နော်အများကြီးပဲဖတ်ကြတယ်ရှိတယ်ကျွန်တော်မဖတ်တော့ဘုရားသခင်နဲ့ the law ပြည့်ညတ်တော်ဟာခွဲလို့မရဘုရားသခင်ရဲ့ဇာတိတော်နဲ့ the law ပြည့်ညတ်တော်ရဲ့ဇာတိတော်ဟာထပ်တူထပ်မြတ်ဖြစ်နေတဲ့အတွက်ကြောင့်ဒီ the law ပြည့်ညတ်တော်ကိုပြောင်းလဲဖို့ဆိုတာကျွန်တော်တို့စဉ်းတော့မစဉ်းစားဘူးအလုံးမတန်းမှအနေကြီးတယ်ဒါကြောင့်မလို့ရှင်ရုံးကပြောတယ်အလုံးမတန်းမှအစိတ်တောက်ပြင်းတဲ့သတိဖြစ်တယ်အလုံးမတန်းမှအစိတ်တောက်ပြင်းတဲ့သတိဖြစ်ပါတယ်ဒီဘာဘလုံးကသုံးတဲ့အဲမှာဆိုလို့ရှိရင်အဲ့ဒီပြင်းတဲ့တို့ကိုပြောင်းပြီးတဲ့အခါမှာဘုရားရဲ့ဇာတိတော်အထူးသဖြင့်အရေးကြီးဆုံးဖန်ဆင်းခြင်းဆိုတဲ့ဇာတိတော်ကိုထင်ရှားစေတဲ့ဥပုပ်တွေကိုလည်းပြောင်းခဲ့တယ်ဒါတော့ဒီကျွန်တော်မပြောတော့ဘူးအဲ့ဒါကိုကျွန်တော် Mark of the Beast voice from the Protestant leaders voice from the Roman Catholic leaders ဆိုတဲ့အခွေလေးကျွန်တော်လုပ်ထားတယ်အဲ့ဒီကနေပြီးတော့ကျွန်တော်ခင်ဗျားတို့ပြန်มาလဲပြီးတော့ဖြန့်ဝေမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီနေ့ပြောချင်တာကတော့နော်ကျွန်တော်ဘာဘူးလုံးတွေကထွက်ရမယ်မှားရင်းနဲ့သုံးသင်ချက်တွေဘယ်လိုတွေသုံးသင်နေတယ်လဲကျွန်တော်တင်ပြခဲ့ပြီအဲ့ဒီထဲနဲ့ကျွန်တော်တို့ဒီနေ့ထွက်ရသူတို့နဲ့ဝေးဝေးနေရကျွန်တော်တို့ရဲ့အသက်တာကိုဝိညာဉ်ရဲ့အသက်တာကိုတည်ဆောက်တဲ့အခါမှာနှုတ်ကပတ်တော်ပုံမှာပဲကျွန်တော်တည်ဆောက်ရကျွန်တော်ပြောတဲ့ပုံမှာမတည်ဆောက်နဲ့ကျွန်တော်တို့တတ္တမဏိဥပုအသင်္သားတွေကတခါတည်းမှာဘယ်ဆရာပြောတာအတင်းတော်ကပြောတာလက်မခံနဲ့ဒီအတင်းတော်ရဲ့ပြောဆိုချက်တွေတရားဟောဆရာရဲ့ဟောကြားချက်တွေဟာနှုတ်ကပတ်တော်မှာအခြေမခံဘူးဆိုလို့ရှိရင်ခင်ဗျားတို့အန္တရာယ်ရှိတယ်တချင်တော့ကျွန်တော်တို့ခရိယန်တွေကနှုတ်ကပတ်တော်မှာအခြေမခံတဲ့တရားဟောဆရာတွေရဲ့ဟောကြားချက်တွေကိုအသုံးပြုခဲ့တဲ့အတွက်ကြောင့်ကျွန်တော်ဒီနေ့ဘာဖြစ်လို့ဆိုတဲ့ confusion ရှုပ်ထွေးနေတဲ့ခရိယန်တို့အသက်တာဖြစ်ကျွန်တော်ဒီထဲယုံထွက်ကျွန်တော်တို့ရဲ့အသက်တာဒီနေ့နှုတ်ကပတ်တော်တိုင်းအခြေခံပြီးတော့တည်ထောင်ရမယ်နောက်တစ်ပတ်ကျွန်တော်တို့ဘောရမင်္ဂလာဝင်မယ်နောက်မေလ4ရက်နေ့အပတ်မှာဆိုလို့ရှိရင်တတိယတကူမို့အခုကျွန်တော်ပြောခဲ့တဲ့ဒုတိယတဘူတွေပဲเนาะဒုတိယတဘူတွေနောက်
မေလာလေးရဲ့ဥပုံနေမှာတက်တရတဘုံမှုပဲတက်တရတဘုံကတော့ဗာလေဆိုတော့ဗျာဒီကျန်ခန်းကြီးရှေ့ငယ်30နဲ့7တက်တရကောင်းကင်နယ်မှာဒီတဘုံမှုတော့အခါမိခွက်ကဲ့သို့တောက်တော့ကြဲကြီးဒီကောင်းကင်ကကြာ၍မြစ်သုံးစုတစုကို၎င်းဆန်းရွေတင်းသူကို၎င်းရောက်ဤထိုးကျဲသည့်ဒေါနာဟုသောအမည်ရှိရေသုံးစုတစုသည်ဒေါနာရွက်ဖြစ်၍ရေခါသောကြောင့်လူတို့သည်လည်းသိကြ၏ဒီမှာမိခွက်ကဲ့သို့ကောင်းကင်တောက်ပါနေတဲ့ကြဲကြီးကောင်းကင်ကကြာလာဘယ်လိုလုပ်မြစ်သုံးစုတစုဆိုတော့မြစ်ကသုံးစုတစုပဲသိသလားအကုန်လုံးမသိဘူးသုံးစုတစုကဘာလဲအဲ့ဒီကြဲကြီးကဒေါနာလို့နာမည်ရတယ်ဒေါနာဆိုတဲ့အဓိပ္ပာယ်ကဘာလဲသူ့ကြောင့်ခါသွားတယ်ခါလို့လူတွေသိတယ်အဲ့ဒါဘာအဓိပ္ပာယ်လဲဆိုတာကိုတမန်ကျမ်းစာတော်မြတ်အထောက်အကူပြုပြီးတော့ကျွန်တော်ဖြည့်ရှင်းမှဖြစ်ပါတယ်ဒါကြောင့်မလို့ကြောက်ရွံ့နားဆင်ကြဖို့ရန်လေလာမဲ့အပများအတွက်ဖိမှန်တကပြုပါတယ်ကြွယ်ပါတော့ဆရာတခင်ကောင်းကြီးမင်္ဂလာဖျားပြာကြောက်လာကြတဲ့သာသမီတို့ဘုံမှာကြောက်ပါစေလို့ကျွန်တော်ဆုတော်မေတ္တာပို့တာရင်ညီကိုချုပ်ပါတယ်